ကျွန်တော်ကကြည်ရအောင်ဟာလောလောကွာအဲကွာတယ်တုံးလင်းနေ့လောက်တော့ကွာမယ်ဒါတုံးလင်းလင်းနေ့ငါးနေ့လားလင်းနေ့လားငါးနေ့လားတကူးလဲဟမ်အေးမဟုတ်ပါဘူးငါပိုင်းကျတော့သူကိုယ်တိုင်ကိုခင်ရကိုယ်ဟင်းကိုယ်ဟင်းကအားကြလို့လားမသိဘူးတကူးလဲဟမ်အေးမဟုတ်ပါဘူးငါပိုင်းကျတော့သူကိုယ်တိုင်ကကိုခင်ရကိုယ်ဟင်းကတကူးဆိုရင်အခုဝါဆိုရင်တတဲလို့အားပေးလို့လဲ project ကြီးဆိုပြီးတော့တို့များတွေကဟိုတိလာပါတော့ဒါ project ကြီးကဒီလိုနေရာရောက်လာဆိုလဲတို့မျိုးဟိုတတဲလို့အားပေးခံနေကြမှာပဲပေါ့နော်အကုန်လုံးဘယ်နေရာအထိလိုက်တယ်တနေ့တန်းသုံးပွဲဆိုသုံးပွဲလုံးလိုက်တယ်နေ့ရက်စတိုက်သုံးစတိုက်သုံးစတိုက်လောက်လိုက်တယ်မောင်းအောင်ကြီးပြရတယ်ဟုတ်ပါလားနေ့ရက်လိုက်အဲ့တော့တို့ရဲ့ကျေးဇူးတင်အောင်နော်ကျွန်တော်အောင်မြင်လာတို့ရဲ့အားပေးမှုကြောင့
ก็ฉันว่าปูสลีอ่ะมันใหญ่แน่บ่เนาะแต่ว่าอันนี้ผิดล่ะเออยั่วคือผิดล่ะยั่วแล้วไอ้เหมียวนี่บ่ตัวเจ้าอันนี้มันผิดล่ะอ๋อตัวอีน้องเจ้าเราเนเน่เงยดีอ่ะดิบ่อกลงอะติดดิเว้ยอมีติดตุ้ยติดเลื่อยอ่ะแหละอกลงอะติดดิซอเนเน่ใหญ่ทาบ่กูจ้าตัวเนเน่เลยดูจี้ผิดล่ะซะตัวเนี่ยดูကျွန်တော်တို့ကဟိုတော်တော်ခက်တယ်ခင်ဗျဘာလို့လဲဆိုတော့ဟိုတာမန်လူတယောက်တို့တယ်ဗောနော်အခုဆိုရင်ဒီလိုမျိုးအကြီးရှိမှစကားပြောနေတာအတွက်တာမန်လူတယောက်တို့အရင်မခက်ခဲ့ပြီးမြဲကျွန်တော်တို့ကတော့ဒါအများကြီးပုံစံပြောင်းပြီးတော့ဟိုဒါပြောင်းပုံစံပြောင်းခဲ့ရပါဘာလို့ဆိုရင်ကျွန်တော်အစဟို project ကြီးဆက်ဆက်ဝင်ချင်းတော့ကျွန်တော်အမြဲတမ်းလေ maxi tab ပြောတယ်မလားသူတွေနဲ့လည်းစကားမပြောတယ်မလားအဲ့လိုအုတ်ထုတ်ကြီးစောင်းပြီးတော့အမြဲတမ်းအဲ့လိုမျိုးနေခဲ့ရပါဘာလို့ဆိုတော့ကျွန်တော်ငငယ်လေးတွေကကြီးပင်းလာတဲ့ပုံစံကြီးလည်းမတူဟိုကျွန်တော်စေတန်းအထိဟိုလိုမျိုးလူတယောက်စကားပြောမှအရင်ကြောက်တယ်ဗောနော်အဲ့အတွက်ဒီလိုမျိုးအနုပညာအလုပ်လုပ်တယ်ဆိုတော့အဲ့ဒါနဲ့ကအရင် gap ကအရင်กว่าလုံးတယ်အဲ့အတွက်ကျွန်တော်ကဒီလိုမျိုးဒီအနုပညာမှာလုံနေတဲ့အတွက်ကျွန်တော်ဟိုလူတယောက်ဘယ်လိုစကားပြောရမလဲအလုပ်ကိုဘယ်လိုလုပ်ရမလဲအဲ့လိုမျိုးအရင်ဗောနော်ကျွန်တော်အမြဲစူးစမ်းပြီးတော့ပြောင်းလဲလာတာဗောနော်အဲ့ဒါကြောင့်မလို့အခုတော့နည်းနည်းတော်တော်အဆင်ပြေနေပါတယ်ဆောင်းမှန်ဆိုလို့ရှိရင်ဒါဘူဒီနည်းနည်းကြည့်ရကြတယ်ကျားကျင်းနေတာပါတည်းอุ้ยชูราอีแบบไอ้กูอ่ะอ๋อสักกันอ่ะเอออ่ะတော့ฟันกูတွေเนี่ยมาတော့အချိန်လုံးစာနေတယ်သူကအဲ့လိုမျိုးအချိန်လုံးအဲ့လိုအာယုံဆိုင်တယ်ဗောနော်အခုတော့လက်နောက်ပြစ်ထားအဲ့ကလုံးကျွန်တော်တို့အားပေးအပိတ်သက်တွေကလုံးခြေသူများတင်ပါတယ် project ကိုအားပေးပေးကျွန်တော်တို့ပဲအားပေးပေးရင်းတော့ပဲအားပေးပေးအကုန်လုံးခြေသူများတင်ပါတယ်ကျွန်တော်တို့တက်ဆွမ်းတဲ့လောက်အကုန်လုံးကြိုးစားတော့ပါမယ်အဲ့လိုအမရင်းလေးများရှိရင်လည်းဒါချစ်တဲ့စိတ်လေးနဲ့မေတ္တာလေးနဲ့ပဲဖြည့်ဆွဲပြီးတော့နားလည်ပြကြပါလို့ပြောချင်ပါတယ်အားလုံးကျေးဇူးတင်ပါတယ်ကျေးဇူးပါ